အားလုံးမင်္ဂလာပါမေထွေးရဲ့နေအောင်ကြီးကြောင့်တာယာကြည်လင်ပြီးတက်တောင့်တက်တာရှိရမယ်ခင်လေးမှာကျွန်တော်ရန်ကုန်မြို့စုံဘက်ကိုလောကိစတစ်ခုနဲ့ရောက်တော့ပဝန်းကျင်ကရှုခင်းလှပါရီခန်းစားရင်းနဲ့ကျမ်းမာရေးအတွက်လမ်းလျှောက်ထွင်ရင်းမနက်စာစားဖို့စိုင်လေးတစ်ဆိုင်ကိုထွက်လာခဲ့ပါတယ်အားလုံးကိုလည်းကျွန်တော်နဲ့အတူတူလိုက်ပါခဲ့ကြဖို့ဖိတ်ခေါ်ခြင်းပါတယ်ခုဆိုရင်တော့မနက်စာစားမယ့်ဆိုင်လေးရှိတဲ့တဲကိုကျွန်တော်ရောက်နေပါပြီ။ဆိုင်လေးနာမည်က Treasure Bakery and Cafe ဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဆိုင်ထဲကိုဝင်ကြည့်လိုက်ကြရအောင်လားဗျာ။ဒီဆိုင်လေးရဲ့မြင်ကြီးထဲမှာဆိုရင်ပေါင်မုန်၊ကိတ်မုန်၊ဆန်ဒွစ်နဲ့ကွကီမျိုးစုံအမျိုးအစားပေါင်း50ကျော်၊တောက်ဆရာပူအေးနဲ့ရေခဲမုန်တွေ၊ရှမ်းပြည်တောင်ပိုင်းပင်တရားမြို့ဒေသထွက်ကုန်တွေကိုအခုမြင်တွေ့နေရတယ်လို့ခင်ကျင်းရောင်းချနေတာဖြစ်ပါတယ်။ခုဆိုရင်ကျွန်တော် Treasure Bakery and Cafe ရဲ့ဒုတိယရက်ကိုရောက်ရှိနေရဖြစ်ပါတယ်။ဆိုင်မာလာရောအားပေးတဲ့စားသုံးသူတွေအနေနဲ့အမှတ်တရတက်ပုံလှလှလေးတွေရိုက်လို့ရအောင်။မီးဆိုင်နဲ့မီးလုံးလှလှလေးတွေ၊နေရက်အလှဆင်ပစ္စည်းလေးတွေ၊နေရက်ပန်းအုံးလေးတွေ၊တန့်ရှင်းတက်ရက်ပြီးတော့တက်တောင့်တက်တာရှိတဲ့စပွဲထိုင်ကိုအခင်းချင်းတွေနဲ့အတွင်းပိုင်းကိုအလှဆင်ထားပြီးဆိုင်ရဲ့ပြင်ဘက်ကမြင်ကွင်းလှပတွေကိုကြည့်ရှုခန်းစားနိုင်အောင်လို့အခုလိုဖွဲ့စည်းတည်ဆောက်ထားတာဖြစ်ပါတယ်။ဟေးဒါဆိုရင်ဒီဆိုင်လေးမှာ rooftop လည်းရှိသေးတယ်မို့တက်ကြည့်လိုက်ကြအောင်လားဗျာခုဆိုရင်ဆိုင်လေးအပေါ်ဆုံးတက် rooftop ကနေမြင်တွေ့နေရတဲ့မြင်ကွင်းဖြစ်ပါတယ်ဒီ rooftop လေးမှာဆိုရင်အစိမ်းရောင်ပင်တူလေးတွေစပွဲဝိုင်းအနေနဲ့ဝါရောင်ဆေးထုတ်ထားတဲ့စီပိုင်းခြေတန်းခြေသက်သားထိုင်ကုန်အနေနဲ့ခင်းချင်းပြင်ဆင်ထားပါတယ်ဒီ rooftop လေးကနေမနက်ခင်းမှာဆိုရင်နှွေးထွေးတဲ့နေအောင်ကြီးရတာနဲ့စိမ့်ဆူနေတဲ့ပဝန်းကျင်ရှုခင်းကိုကန်စားနိုင်တယ်လို့ညနေပိုင်းမှာဆိုရင်လည်းစိတ်လက်ပေါ်ပါပြီးတက်တောင့်တက်တာဖြစ်တဲ့ခန်းစားမှုရတာကိုပြည့်စွက်နိုင်ပါပါဒီဆိုင်လေးမှာခောက်ဆွဲလေးတင်မောဒီတောင်ရောင်မှုတောင်စရိုက်လည်းရနိုင်ပြီကျွန်တော်မနေ့စာအတွက်ဒီဆိုင်မှာကျွန်တော်အကြိုက်ဆုံးခောက်ဆွဲလေးနဲ့အချိုလျှော့ထားတဲ့ Treasure Coffee ကိုစားတော့ဖြစ်ခဲ့ပါတယ်ဒီခောက်ဆွဲလေးလေးရဲ့ခောက်ဆွဲတာအတွက်ရည်သွေးကောင်းတဲ့ဆန်ကိုသုံးထားပါတယ်စာပလာအနေနဲ့ကတော့အက်မူ၊ကစွန်ရွက်၊ကော်ဖီ၊ကြက်ဥကြောင်း၊ရုပ်သီးစစ်တမ်းမှုမှုဆက်ဆက်ကလေးတွေပါဝင်ပြီးတော့နုနုဆင်းထားတဲ့နည်းနည်းမင်းကို Topping အနေနဲ့ပေါင်းစပ်ပြုလုပ်ထားတာဖြစ်ပါတယ်ဤဆက်နေတဲ့ခောက်ဆွဲတာလက်ဆက်တဲ့ဟင်းဒီဟင်းရွက်တွေနဲ့ချွန်ကန်ဆက်အရသာလေးကိုမြင်ရှိခန်းစားမှာဖြစ်ပါတယ်ဒီဇိုင်းလေးနဲ့ပတ်သက်ပြီးနောက်ဆုံးအနေနဲ့သတင်းလက်ဆောင်ပါခြင်းတာကတော့ဒီနေ့မှာကျွန်တော်ရောက်နေတာက Treasure Bakery and Cafe ဆိုင်မှာဖြစ်ပါတယ်ဆိုင်ဖွင့်ချိန်ကမနက်9:00နာရီကနေ9:00နာရီထိဖြစ်ပြီးတော့အမှတ်50ပြည်လန်းထောက်ကျန့်စစ်တင်ကြိုင်မြင့်တဲ့ချင်းဆိုင်လမ်းသစ်မှတ်တိုင်ဤထောက်ကျန့်မင်္ဂလာမြို့နယ်မှာတည်ရှိပါတယ်ဆိုင်မှာ2ကိုကျွန်းတာရရက်ွက်ပကူးမျိုးနဲ့ဆိုင်မတ်သုံးဦးရောပြည်လန်းစင်ကြီးရစူပါစင်တာမှာဖွင့်လှစ်ထားပါဗျာ။ကဲဒါဆိုရင်အခုလိုကြည့်ရှုအားပေးကြသူတွေအနေနဲ့လမ်းကြုံတဲ့အခါနီးစက်ရ Treasure Bakery and Cafe ဆိုင်ခွဲမှာသွားရောက်မြည်ဆန့်ကြည့်ဖို့တိုက်တွန်းရင်ကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ဖို့နဲ့ဒီ Video လေးကို Like လုပ်ပြီး Comment လေးတွေမျှဝေပေးကြဖို့မမေ့ပါနဲ့နော်။ကြည့်ရှုအားပေးကြသူအားလုံးကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။မင်္ဂလာရှိသောတနေ့တာလေးရရှိပိုင်ဆိုင်နေကြပါစေ။